မျက်မှောက်ချနာမှာတိုင်းမိချနာမယ်မျက်မှောက်ပြည်တယ်မှာတိုင်းမိပြည်တယ်နော်အခြေခံလူတန်းသားတွေဒုက္ခရောက်နေဖြစ်ဘူးနော်ဒါလေးတွေတော့ဒီမိုကရေစီဆန်ဆန်လေးနဲ့တကယ်တိုင်းတဲ့ဒီမိုကရေစီဖြစ်ပါစေဆိုတော့မှာလေမြန်မာပြည်မှာလေယာဉ်မြေပြည်တနာတွေမကြာခဏဖြစ်ပွားနေပြီးအေယာဝတီတိုင်းလက်ပုတ္တမြို့နယ်နဲ့မြောင်းမြမြို့နယ်တွေကလက်သမားတွေကလည်းသူတို့ရဲ့လေယာဉ်မြေအရေးကိစ္စတွေကိုမြန်
ောက်မှာစဘာဆိုင်ခဲ့တဲ့လက်သမားတွေဟာစဘာရိတ်ခွင့်မရှိပဲအချိန်ကာလတစ်ခုထိကန့်တခံထားရတယ်လို့တစ်တော်ကျူးကျော်ဥပဒေနဲ့လူ100ကျော်တရားဆက်ဆုခံထားရပါတယ်။အီယာဝတီတိုင်းအစိုးရရဲ့ညွန်ကြားချက်နဲ့လက်ပတ်တာအထွေထွေအုပ်ချုပ်ရေးဌာနက2016ခုနှစ်နိုဝင်ဘာလထဲမှာလိုက်နာမှုမရှိတဲ့လက်သမားတွေကိုတရားစွဲဖို့အမိန့်ထုတ်ခဲ့တာပါ။လက်ပတ်တာမြို့နယ်ရွှေကျွန်းတာကလက်သမားဦးထွန်းမြင့်ထွန်းကလည်းသူတို့ရဲ့အခက်အခဲတွေကြောင့်ပြောပြခဲ့ပါတယ်။အဲ့တော့ကျွန်တော်တို့ကအခုလဲလှုပ်ရှားတဲ့လူကလဲမလှုပ်ရဘူးဆိုတဲ့အခါကျစာဝတ်နေရေးအခက်အခဲတွေအများကြီးတယ်။နောက်ပြီးတော့နေစရာကလည်းအချို့ရှိတယ်လူတွေရှိတယ်မရှိတဲ့လူတွေမရှိဘူးပေါ့။ဒါကြောင့်တော်တော်ဒုက္ခရောက်ကြတယ်။အဲ့တော့နောက်ပြီးတော့ကလေးတွေကျောင်းမျိုးမှာကျောင်းထားနေတဲ့ထက်တန်းကျောင်းသားတွေကိုအိမ်မှာပြန်ခေါ်ပြီးတော့ထားရတယ်ကျောင်းမဆက်မထားနိုင်တော့ဘူးအလေလေတန်းထက်တန်းကျောင်းသား30ကျော်လောက်ကအိမ်ပြန်ပြီးတော့အိမ်မှာပဲဟိုပညာချက်မတင်နိုင်တော့ဘူးမိဘမထောက်ပံ့နိုင်ဘူးအဲ့လိုအခက်အခဲတွေရှိတယ်နောက်တစ်ခါကျွဲတွေထားပြရနေရမရှိတဲ့အတွက်ဟိုနေတာကလာကိုဟိုအမဲလေတန်းကိုကျွန်တော်တို့ရရစီနဲ့ရောင်းပြီးတော့ရောင်းပလိုက်ရတယ်အဲ့ဒါနဲ့ပဲစားတောက်နေရတယ်မြောင်းမြမြို့နယ်ကန်ချောင်းကြီးရွာအုပ်စုကလက်သမားဦးမျိုးဝင်းကတော့ဘာရာချားတွေစွန့်ပစ်ခဲ့တဲ့လဲမြေပေါ်မှာ2012ခုနှစ်ကလေးကအုတ်ချုပ်ရည်မှုကိုတာဝန်ကျေရန်ပုံငွေနဲ့တီးစားခနနေတိပေးဆောင်ပြီးလုတ်ကင်လာသူပါအခုတော့အုတ်ချုပ်ရည်မှုကမြေကိုပြန်သိမ်းလိုက်တာကြောင့်ဒီတည်င်းစာရှင်းလင်းပွဲကိုရောက်ရှိလာတာဖြစ်ပါတယ်ကျွန်တော်ဒီလဲအမျိုးအကောင့်ထဲပေါ်ထားတာလဲမြို့နယ်ထွေထွေအုတ်ချုပ်ရည်ဦးစီးဌာနသိပါဘာကြောင့်သိလဲဆိုတော့ဒီလဲအမျိုးအကောင့်ထဲပေါ်ဖို့အတွက်ကို2012မာကျွန်တော်နဲ့အကျိုးတူပေါ့နော်အကျိုးတူဆိုပြီးတော့ခေါင်းစဉ်တက်ပြီးလုပ်ခဲ့တဲ့မြို့နယ်အုပ်ချုပ်ရေးမှူးကိုယ်တိုင်ကကျွန်တော်အိမ်နဲ့ခြံကိုအပေါင်ပေးပြီးတော့အပေါင်လက်ခံပြီးတော့အဲ့ဒီဝေကြီးကိုထုတ်ပြီးဒီလေယာမျိုးအကောင့်ထဲပေါ်လာပါအဲ့ဒါမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှာလည်းအဲ့ဒီစာချုပ်တွေရှိပါကျွန်တော်အကောင့်ထဲပေါ်လဲပြီးတော့မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနနဲ့တန်ချောင်ကျေးပါအုပ်စုကအုပ်ချုပ်ရေးမှူးကတတို့အကျိုးစီးပွားအတွက်ဒါကျွန်တော်အပြက်ရှင်းတဲ့သဘောပါအဲ့ဒါအပြက်ရှင်းတာကိုကျွန်တော်မခံနိုင်လို့ကျွန်တော်ပြည်တော်စုအစိုးရအဖွဲ့ကိုပေါ့နော်ဒီမီဒီယာတို့သတင်းတောက်တို့ကနေတဆင့်အကူအညီတောင်းလာဒီလိုအေယာဝတီတိုင်းကလက်သမားတွေရဲ့လက်မြေအရေးကိစ္စတွေကိုမြန်မာနိုင်ငံတောင်တူလက်သမားဖွံ့ဖြိုးရေးအတင်းကလိုက်ပါဆောင်ရွက်ပေးနေတာဖြစ်ပါတယ်အစိုးရအပြောင်းလဲခေတ်ကာလအပြောင်းလဲမှာအရင်ကကိုနီကိုဟန်နဲ့ဖြည့်ရှင်းခဲ့ကြတဲ့ပြဿနာတွေကကြံလေထွက်ပေါ်လာတယ်လို့တောင်တူလေတမဖွင့်ဖြူရဲ့အတင်နိုင်ရကကပြောပါတယ်အော်ဒီဖြစ်တယ်လေဘာမှအကျိုးမရှိဘူးနိုင်ငံတော်လည်းအကျိုးမရှိလူမလည်းအကျိုးမရှိအကျိုးရောက်တာပဲရှိတယ်ကျွဲမကောင်းကြားမကောင်းတဲ့နေတွေဖြစ်တယ်အမိတ်ကစားပြင်းထန်ဖြစ်တယ်အဲ့ခုနကပြောလို့တခါကျအငစင်းသွားပြီပါတယ်ပြည်ရဲ့ရှင်တရားပြောသွားတော့ဒီမိုကရေစီဒီမိုကရေစီနှစ်မျိုးရှိပါတယ်တဲ့အမျိုးကတာရတဲ့ဒီမိုကရေစီနောက်တစ်ခုကခြေကွဲတဲ့ဒီမိုကရေစီလေအခုဒီလိုမှတည်းကတာရတဲ့ဟာစိတ်မရှိဘူးစိတ်ပြည်စည်းမှုကိုခံစားတနေ့နဲ့တနေ့စိတ်ညစ်နေရတယ်။အလုံးစုံအိမ်နဲ့ဖြစ်ခါနေ။နေဖို့အခက်အခဲရှိတယ်။ငွားတွေကျွဲတယ်ရောက်စားနေ။အဲဒီလိုဒီလေသမားတွေအငယ်မျောလင့်နေတော့တာယာရဲ့ဒီမိုကရေစီတွေဖန်တီးပေးနိုင်ပါစေလို့နိုင်ငံတော်အကြီးအကဲကိုမိတ္တရက်ခံပြီးတော့တောက်ဆူကြီးပါလေလို့ဒါလည်းအသိပေးကြပါလေ။ကုစုလည်းရပါစေ။နိုင်ငံတော်ကြီးတဲ့တာယာပါစေလို့ဆုတောင်းပါမယ်။